ရှမ်းပြည်နယ်တောင်ပိုင်းပိုးအိုကိုပိုင်းအုပ်ချုပ်ခွင့်ရဒေသပင်လောင်းမြို့နယ်တီကျစ်ကျေးရွာအုပ်စုရှိတီကျစ်ကြောင်မီသွေးမိုင်းတွင်ကိုနှစ်ပေါင်းများစွာဆက်လက်တူးဖော်ခွင့်ပြုလိုက်မယ်ဆိုရင်တီကျစ်ကျေးရွာအုပ်စုရှိလူနေကျေးရွာများအားလုံးရွှေ့ပြောင်းရနိုင်တယ်လို့မြန်မာနိုင်ငံပွင့်လင်းမြင့်တာမှုနဲ့တာဝန်ယူမှုတာဝန်ခံမှုဆိုင်ရာရပ်ဖတ်မဟာမိတ်အဖွဲ့ MADA ရဲ့အဖွဲ့ဝင်ကပြောပါတယ်တီကျစ်ကြောင်မီသွေးမိုင်းတွင်ကိုအကြီးစားလုပ်ကွက်အဖြစ်25နှစ်လုပ်ပိုင်ခွင့်ချထားပေးခြင်းဖြစ်က2019ခုနှစ်အချိန်ထိ18နှစ်လုပ်ကိုင်ဆောင်ရွက်ခဲ့ကကြီးမားတဲ့တွင်းကြီးတွင်နဲ့မြေစာပုံကြီးတပုံပေါ်ပေါက်လာကြောင်းနောက်ထပ်22နှစ်ထပ်မံတူဖောက်မယ်ဆိုရင်နောက်ထပ်ချင်းတချင်းမြေစာပုံတပုံထပ်ပေါ်လာနိုင်ပြီးရွာရီရွှေပြောင်းရနိုင်တယ်လို့တိကျဒေသခံ MADA အဖွဲ့ဝင်ကိုဆိုင်တူကပြောပါတယ်။မိုင်းတွင်းကစက်ပန်းကျတိုးထားတယ်ပေါ့နော်အဟိုးစာသူ့ရဲ့အဓိကပြဿနာကသူ့ရဲ့နိုင်စင်ထဲမှာနိုင်ရ44တာပြောတယ်မြေပြင်ကဧကကဧကမကပုံများတယ်နိုင်ရ44နှစ်တက်ချိုးတော့ရှိမနေတူရယ်ကုကဲပုံစံတွေမိုင်းတွင်းနဲ့မြေစာပင်ရဲ့အတော့ကဒီချင်းမျိုးဖြစ်မှာဘိုးကောင်ကမြို့ထက်ကြီးတယ်လေကုကဲကကြီးကြီးရတယ်ကုကဲမှာအဲဒီချင်းမျိုးကတီးတော့တယ်သူကပူကြီးတယ်ဒီလိုလုံးလုံးရတယ်ကုစီကရဲ့ဥပမာနောက်ဖက်20နှစ်ပြန်ပြီးတော့တူးမယ်ဆိုရင်ပေါ့နော်ပြန်တူးမယ်ဆိုရင်တကူကထားလိုက်18နှစ်လောက်ကြာသွားပြီကတူးလိုက်တဲ့ဥစ္စာနောက်ချင်းချင်းချင်းပေါ်လာတယ်ဒီပုံတပုံပေါ်လာတယ်18နှစ်တူးတဲ့ချိန်နောက်ထပ်20နှစ်ဆိုရင်တည်ချတယ်နောက်ထပ်ကျွန်းတကျွန်းပုံမယ်ဒီပုံနောက်ထပ်တပုံပုံမယ်အဲအဲ့ဒီနောက်ထပ်ပုံမဲ့ကျွန်းနေရတကယ်တော့အခုလက်ရှိကျွန်းကအဲနောက်ထပ်မှာပုံမယ်ဆိုရင်ဒီကျက်ဆေးရမယ်တောင်ဖက်ပုံမယ်ဆိုရင်မိတိချောက်တော့ဆေးရမယ်အဲ့ဒီကျွန်းကြီးကတခြားနေရာမှာပေါ်ချာတော့မရှိဘူးအဲ့ဒီနေရာမှာပုံမှာလေနောက်ထပ်တကျွန်းပြန်ပေါ်လာမယ်အဲ့ဒီနေရာမှာပုံမလုံးပေါ့အဲ့ဒီနေရာပဲတူးလို့မှမရတာဟုတ်တယ်တော့နောက်ထပ်22နှစ်တူးမယ်ဆိုအဲ့ဒီနေရာအဲ့ဒါတူးတယ်ယူတယ်လို့ပဲပြောတာတခြားနေရာပြန်တူးလိုက်ရတယ်ပေါ့အဲ့တခြားနေရာပြန်တူးမယ်ဆိုရင်နောက်ထပ်တူးမယ်ဆိုရင်ဒေချတယ်ဒီချက်မရှိဘူးတောင်ဖက်တူးလို့ဆိုမိတိချောက်တော့မရှိဘူးတကယ်ပေါ်မလို့ရောက်ဖက်ဆိုဒေချတယ်တာရကုန်မရှိဘူးတိတ်တဲ့နေရာပေါ်ဆွေးရမှာပဲနောက်22နှစ်ဆိုအဲ့ဟုတ်တယ်လေအဲ့ဒါကိုသူက18နှစ်ကြာအကြာပဲလို့ဖြစ်သွားတယ်လေဒီနေ့ကနေစပြီးတော့နောက်ထပ်22နှစ်ကြာဆိုရင်ဒေချတယ်အဲ့ဒါတူးမယ်တင်းကမိုင်းတွင်းတော့ဆိုရင်တော့ရေးရှားပါလားတော့တို့ရေချပါတာရင်းရင်းနဲ့ခံထောက်တာလေ။နောက်ပုံထားတဲ့ဥစ္စာတွေပုံထားတော့အသက်ရှင်နေတောင်းဆိုင်ရာဥစ္စာတွေလေချောင်းနဲ့ပတ်သက်တဲ့ဥစ္စာတွေဖြစ်ပါပေါ့။ယခုအခါကြောင်မီသွေးမိုင်းတွင်း area ဟာရခိုင်ကနဲ့မတူတော့ပဲ2019ခုနှစ်မှာတဖြည်းဖြည်းကြီးမားကျယ်ပြန့်လာပြီးထပ်မံတိုးချက်လာနေတာကြောင့်လူမှုမြေယာများထပ်မံပြက်စီးမဲ့အခြေအနေရှိနေတာဖြစ်တယ်လို့သိရပါတယ်။မြေစာပုံကြီးဟာလည်းတောင်လုံးတစ်ဖွဲဖြစ်နေပြီးမကြာခဏမီးလောင်မှုများလည်းရှိနေလို့ကျေးရွာနေလူမှုစိုးရိမ်မှုတွေရှိနေတယ်လို့လည်းသိရပါတယ်။ကြောင်မီသွေးမိုင်းတွင်းကြောင့်ဆုံပြစ်ရေဆိုးပြဿနာများဆုံပြစ်မြေစာပုံများပြဿနာတိုးချက်လာရင်ထပ်မံဆုံးရှုံးရမယ့်မြေယာများပြဿနာရေဦးရေထွက်များပြက်စီးခြင်းပြဿနာများအေးလေးကန်ရေဝဲရေလဲဒေသအတွင်းကိုစီးဝင်သွားမဲ့ပြဿနာရများနဲ့တဘာဝပတ်ဝန်းကျင်နဲ့လူမှုဘဝပျက်စီးထိခိုက်ခြင်းများကြုံတွေ့နေရတယ်လို့တီကျစ်ဒေသခံတွေကဆိုပါတယ်။ကြောင်မီသွေးမိုင်းတွင်းကနေတီကျစ်ကြောင်မီသွေးတုံရင်နွေးငွေလျှက်စစ်တအားပေးဆက်ယုံလဲပတ်နိုင်ဖို့ကြောင်မီသွေးများတင်ဖို့ပေးရပြီး2015ခုနှစ်မှစတင်ကဆက်ယုံကိုဝူရှီဝါကွမ်းကုမ္ပဏီကိုငှားရမ်းလုပ်ကိုင်စေခဲ့တာဖြစ်တယ်လို့သိရပါဗျ။ဆက်ယုံငှားရမ်းခါအဖြစ်တနည်းလျင်အသက်တင်အမေရိကန်ဒေါ်လာ 1.18 တန်းဖြစ်ပြီးဌာနမှကြောင်မီသွေးလောင်စာတွေကိုဖြည့်တင်ပေးရခြင်းဖြစ်ကအဆိုပါဆက်ယုံငှားရမ်းခါကို3နှစ်စာပေးသွင်းခဲ့ပြီးဖြစ်ပြီး2019ခုနှစ်အတွက်6လတာငှားရမ်းခါကိုပေးသွင်းဖို့ကြံရှိနေသေးတယ်လို့ကုမ္ပဏီဖန်နာရေးတာဝန်ခံကလူမှုတွဲဆောင်ပွဲမှာပြောကြားထားပါတယ်တီကျစ်ဒေတာအစိတ်သိနေမှုအခြေအနေတွေကိုအစိုးရကဖြေရှင်းဆောင်ရွက်ပေးခြင်းမရှိလျင်အစိုးရနဲ့စေယုံကိုပြည်သူလူထုကိုစားတရားစွဲဆိုသွားဖို့ရှိတယ်လို့လည်း MADA အဖွဲ့ကပြောကြားထားပါတယ် MADA အဖွဲ့ရဲ့သုတေသနစစ်တမ်းနဲ့ကလေးငယ်များရဲ့စပင်းချေ DNA စမ်းသပ်ချက်များတခွဲခန်းစမ်းသပ်ချက်အဖြေများအရာတီကျစ်ဒေတာဟာကြောက်စရာကောင်းလောက်အောင်အစိတ်သိဒေတာတစ်ခုဖြစ်နေပြီးအစိတ်သိပြားများကိုတန်ရှင်းခြင်းရေစိုးစနစ်များကိုပြန်လည်တန့်စင်ခြင်းလုပ်ငန်းများအလင်းအမြန်ဆောင်ရွက်ဖို့လိုနေတယ်လို့ MADA အဖွဲ့ကထုတ်ပြန်ထားပါတယ်။ဒါ့ပေမဲ့တတိယအဖွဲ့အစည်းဖြစ်တဲ့ EGAT အဖွဲ့တိုင်းတာချက်အရာတော့တက်ရောက်မှုအကဲဖြတ်ခြင်းအနှစ်ချုပ်မှာလေတို့ရေတို့မြေတို့ညဉ့်ညံ့ခြင်းအညစ်အကြေးစွန့်ပစ်မှုစုညံသံအောက်ခြေမှာအနေထိုင်ခြင်းစတဲ့အချက်များမှာအနှဲငယ်သောစိုးကျိုးရှိတယ်လို့ဖော်ပြထားတယ်လို့သိရပါတယ်။